เกอเนเนยะกะมโนมยะจันเนยะเมษวยอาลุงปริตะอาลุงโกสิกเนเปียจ้ํามาดีเดจ้ํามาอองชันตาดีเดชันตาอองสวนสอนมุนัยยะบาซีกัญญังวริยะ3เจ็ดลุงอากองอองเลจูปั้นมุนัยยะบาซีลุงอกงเสร็จตาไล่มาเลยครับเนี่ยเกอเนเนยะกะเมษวยเมียเนตุ่ยพี่รออาจารย์ยาลีตะคุตอปะจันโนบาหลุไดหลุไดมานามะตะคุสีรอชื่อจาละบ่เนาะအဲ့ဒီနာမည်ပေါ်မှာမူတည်ပြီးတော့ကိုဘာလုပ်တဲ့ ਨੇ ကိုအတွက်အချိုးထူးအောင်ဘလို့ကုသိုလ်ကောင်းမှုလေးတွေလုပ်တဲ့ ਨੇ ဆိုတာလေးဒီနေ့အဲ့ဒီအကြောင်းအရာလေးပြောခြင်းလို့ပါဗျာเนาะအဲ့တော့ဆိုကြပါစို့ကိုရဲ့နာမည်ဟာအေးဆိုတာပါတယ်ဆိုပါတော့ဒါဆိုရင်အေးချမ်းသောရေတို့ရေခဲနဲ့ပတ်သက်တာတို့အစာအသောက်တို့အဲ့ဒါမျိုးကိုဖယားမသေးချာလှူပြီးတော့ဆူတောင်းရပါတယ်နာမည်ဆိုတာကိုယ်နဲ့တထက်သေးပဲနာမည်ညီမချင်းကိုကိုညီမချင်းနာမည်ပဲဘဝတသက်တာမှာဆိုတော့အဲ့ဒီကိုနာမည်နဲ့အဆက်တော့ကိုနာမည်ရဲ့အတိတ်ပဲအနှစ်သာရနဲ့ပတ်သက်တော့လူပွဲပစ္စည်းလေးတွေမြတ်စွာဘုရားမှာများများလှူခြင်းအားဖြင့်အဲ့ဒါကို့အတွက်လဲအကျိုးထူးနိုင်ပါသေးတဲ့เนาะအဲ့ဒါလေးတခုကျွန်တော်တို့အဖအချိန်မင်းနေကပြောသွားဘူးပါတယ်ဒါကြောင့်ဒီနေ့အနေနဲ့ကမနှောမြမိတ်ဆွေများအတွက်အဲ့ဒီစကားလေးလက်ဆောင်ပါတာပါအဲ့တော့ကိုယ်နာမည်ကိုစဉ်းစားကြည့်နော်ဆိုကြပါဒီမဲ့မြတ်စုနွယ်ကဲဆိုကြပါတို့ပြဒါဟုဥပိ္ပကောကိုလည်းပြန်စဉ်းစားအနွယ်ဆိုရင်နွယ်ပါတဲ့ပန်းလေးတွေနွယ်အညွန့်အငလေးတွေမြတ်စွာဘုရားမှာလှူမယ်ဗျာနှင်းရည်လွင်ဆိုရင်ဒါအေးချမ်းသောအတိတ်ပဲကိုဆောင်းနေပေါ့ဟလာအဲ့တော့မြတ်စွာဘုရားမှာအေးချမ်းတဲ့အ ਨੇ ဆုံးရောရေပေါ့အဲ့ဒါလေးတွေလှူမယ်ဗျာအမြငိမ့်အေးဆိုလဲဒါအေးချမ်းသောရေလိုရေခဲလိုဟာမျိုးလှူမယ်ဗျာကဲလက်လက်ဖူးငုံနဲ့လက်လက်ဖူးငုံဆိုရင်တော့ပန်းအဖူးလေးတွေနင့်စီပန်းအဖူးလေးတွေတို့ဇပယ်အဖူးလေးတွေတို့ဒါများများလှူမှာပေါ့နော်ကဲခင်တန်တာဝင်းနဲ့ခင်တန်တာဝင်းကြဘယ်လိုလုပ်မလဲကဲဟိုကိုကကိုလည်းကိုနာမကိုလည်းပြန်စဉ်းစားကျွန်တော်ဒီမှာရုတ်တရက်ကြတော့ဟိုအသေးစိတ်မစဉ်းစားနိုင်လို့ဗျာဥမာခင်တန်တာဝင်းဆိုကဲဝင်းကိုယူမှာဆိုပါတော့ကိုနာမမှာဝင်းပါတယ်အဲ့ဒီဝင်းနဲ့အားကောင်းအောင်ဆိုလို့ရှိရင်ဖះမှာရွှေသင်္ကန်းများများလှူမယ်ဗျာပြည့်စင်မိနဲ့ပတ်သက်တဲ့အလင်းများများလှူမယ်ဗျာဟလာခိုင်ဝင်းထွန်းနဲ့ကိုခိုင်ဝင်းထွန်းဆိုလို့ရှိရင်ခိုင်နဲ့မာတဲ့ကိစ္စဆိုရင်ကဖရဲပလင်ဟာဖရဲကိုအခြေခံခိုင်မာလို့တဲ့အရာလို့ကျွန်တော်တို့ဒါကောက်ယူနိုင်တာပေါ့နော်အဲ့တော့ဟိုဖရဲပလင်နဲ့ပတ်သက်တဲ့အလူကောက်မှုတို့တန်ရှင်းရေးတို့ကုသိုလ်ကောက်မှုတို့များများလှုပ်မှာပေါ့အဲ့ဝင်းတို့ထွန်းတို့ဆိုရင်တော့မီးနဲ့ပတ်သက်တဲ့အလူတို့နော်နောက်ဒီရွှေသင်္ကန်းလှူတာတွေလှုပ်မှာပေါ့ကဲနွယ်နီအောင်ဆိုလဲကဲနွယ်နီကတော့ပန်းလို့ယူမယ်ဆိုရင်ပန်းပေါ့နောက်ကအောင်ကိုယူရင်ကျွန်တော်တို့ကဒီအောင်လန်းအောင်ဓာတ်ဖြစ်တဲ့အတွက်ခရမသာသနာအလန်းတို့တကွန်လုံးတို့အဲ့ဒါမျိုးတွေများများလှူမှာပေါ့ဗျာဟလာခင်းနှင်းဝေဆိုရင်နှင်းဆိုတော့ဖြူစင်တဲ့အရာလည်းပါတယ်ခရမဖြူစင်သောအရာရှိတဲ့အရာတွေလှူမယ်ဟောနောက်တစ်ခုအေးချမ်းသောအရာတွေလှူမယ်ပေါ့နော်ကဲပြည့်ဖြိုးတန့်တဲ့ဆိုတော့ပြည့်တဲ့ဖြိုးတဲ့အရာဖြစ်တဲ့အတွက်ဒါဟိုကိုယ်ကိုယ်လေးလိုက်ပြီးတော့စဉ်းစားပါဟဲ့လားဖြိုးဖြိုးမောက်မောက်ဖြစ်အောင်ဆိုလို့ရှိရင်ဆိုကြပါတို့ဗျာကျွန်တော်တို့ဒီလရှင်တို့ဆရာတော်တို့သွန်းပကံကိုမောက်နေအောင်လှူမယ်စသဖြင့်ပေါ့ဆံကိုမောက်နေအောင်လှူမယ်လုပ်လို့ရတယ်တန့်ဆိုတာပါတဲ့အတွက်ဖယားမာဒီတန့်ရှင်းစင်ကြယ်စေသောပစ္စည်းတွေလည်းလှူလို့ရတာပေါ့ဥပမာတပြည့်စည်းတို့နော်ခြေတုပ်ဘုံအဲ့ဒါတွေလည်းများများလှူမှာပေါ့နော်ကြောစင်ထက်ဆိုရင်တော့ကဲကျွန်တော်တို့ဒီထက်ရဲ့အတိတ်ပဲဒါကိုကအလွယ်ကောက်ပေးတာเนาะကျွန်တော်အလွယ်ကောက်ပေးတာပါဥမာဟိုအထက်လို့ယူတဲ့အတွက်ဖျားတစောင်းနေမှာရှိတဲ့အမိုးတို့ထီးတော်တို့ ਨੇ ပတ်သက်တဲ့အလူကုသိုလ်ကောင်းမှုများများလုပ်တင်တာပေါ့ဗျာကဲဆိုးဆိုးတဲ့ကဲအဲ့လိုဟာမျိုးတွေလည်းလိုက်ပြီးစဉ်းစားကြအောင်ဆိုးဆိုးဆိုတော့ဒါဟိုအုပ်ဆိုးတဲ့သဘောဆိုးမိုးတဲ့သဘောဖြစ်တဲ့အတွက်ဒီအပဝကနေလွှမ်းမိုးအုပ်ဆိုးတဲ့သဘောဆိုလို့ရှိရင်တော့ဖျားရဲ့မကိုက်တော်တို့ထီးတော်တို့လည်းလှူလို့ရတယ်เนาะနောက်အပေါ်မှာဆိုးမိုးနေတာဖြစ်တဲ့အတွက်အဲဖျားရဲ့မာယုံဇေယတစောင်းចောင်းកាននេះမှာအမိုးလိုဟာမျိုးလဲကျွန်တော်လှူလို့ရမယ်နောက်တစ်ခုကဒီအောင်မြင်သောဆိုးမိုးခြင်းလို့ယူရင်လဲပဲဖះမှာကျွန်တော်တို့အမန်အပေါင်းရံအပေါင်းအောင်မြင်တော်မူသောဖះမှုတော်ဟာမျိုးတွေရှိမယ်ပေါ့နော်နောက်ဒီဆက်လွယ်မကိုက်လို့အရာတွေစင်မြန်းထားတဲ့ဖះတွေလည်းရှိမယ်ဒါတွေလှူရမှာပေါ့အဲ့လားခုနမန်ငင်းငင်းဤတဲ့မြင်လိုက်တယ်အဲမန်ငင်းငင်းဥဆိုလို့ရှိရင်တော့ဟင်နံမရီယာဇဒိုက်တက်နေကြတယ်ဗျနော်အဲ့တော့ဒီမဲ့ရွှေအိမ်စီဆိုလို့ရှိရင်လည်းကဲရွှေတက်များများလှူမယ်ဗျဟဲ့လားအိမ်ဆိုတာဖြစ်တဲ့အတွက်အဆောက်အဦပေါ့ဗျအဲ
พยายามเจ้าเนี่ยปัดเด็ดเสียแต่เจ้าเนี่ยปัดเด็ดหาเรื่องลูกเมียเสียเมียขายเนี่ยสุดท้ายขายเนี่ยมาเรื่องสารลูกเมียเสียสุดท้ายก็เราเอาเงินจริงเอาเงินจริงเสียแต่ด้วยที่เอาได้สิเลยสุดท้ายก็เลยต้องว่าเราตาดนาหลังบ่เนาะตาดนาหลังลูกลูกยามเมียละอีเต้ผิวเด็ดผิวดอกไอ้ยาบ่เต็งสามหม้อส่วนยังได้จุดว่าหม้ออยู่ที่อ่างหม้อเรื่องสุดท้ายเอาไหนเนี่ยตาบ่ควรจะอะไรตาบ่สุดท้ายที่เอาเงินสิบบาทเนี่ยพัดเด็ดจันทร์รู้สาวสาวร้านอุติยากเวรุดามูรุเลยจันทร์รู้ก้าวไหนมาเลยถ้าจันทร์รู้ยกดีก็จะไหลถ้าเนาะไอ้ใดเทเลมที่จะเล่นบ้านมาปานเนี่ยกูก็เลยเส้นหน้าจ้าถ้ายกดีจันทร์ว่าหูเขาเนี่ยมาโบราณเอาเยอะละแล้วที่มากูวิญญาณเยอะดูเด็กแกวิญญาณสุราเก่าเงี้ยมาโอ้ตะโกนอ่ะพยายามใช้สมาธิเด็ดที่รู้ไอ้เราไม่รู้มาบ่เปล่าแล้วเชอรี่สู้ๆหน่อยดีเชอรี่ต้องมุ่งปั้นเนี่ยพัดเด็ดเอาซะบ่ปั้นเนี่ยพัดเด็ดลูกด้านะลูกเมียเปล่าป้ายจับบูพงโซ่เด็กจับบูพงโซ่อะไรพงโซ่เนาะพงการเนี่ยปัตตาพงอ่ะที่จันทร์ปงยาเราเลยอยู่เด็กปีนี้เนี่ยปัตตาอุตส่าห์มูเลยลู่ลู่ยาดาบเนาะกูกูเลยเส้นหน้าจีบเอาตีตีเลยล่ะกูเอาแค่ดูส่วนเอาเมียนโตนะแค่กูยังได้รับเจ็ดเด็กกูน่าเบื่อเลยที่รู้ตะโกนตาดนาอะไรเนาะลู่ลู่ยาเลยชูตัวราท้อนตัวราสุราลาบยาท้อนสุราเลยเล่นเลยยามีรู้เลี้ยเส้นเนี่ยเล่นเนี่ยปัตตาอุตส่าห์ลู่เมียยาเนี่ยเมียเรารู้แต่จ้าจะไรเปล่าดาวชาพัลลุดาวมาในมาอุบยาเนาะแล้วอีเดนจะมูสุลุจิเลมูชิดเอ็ดเวอปอมามูเรทีรูอมูรูพยายามเนี่ยจะดูดูยาเรียบยาอะไรทูอมาลัดกูเต็นท้องเอเดคิงคิงคันเนี่ยกูตั้งเส้นท้องเนี่ยดาลีเตมีนผิวเนินจอเรยูยูเวนเอ็นซาเบคิงคิงคันกูมีสุลินเนมารีอ่ะเราดาวเช่ากูเต้นเลยเปล่าดาวเช่าเต้นเลยเนาะโอ้เดียวชิ้นสิอยู่จันทร์อ๋อได้ไปมาพิจารณาหน่อยบ้างอู้น้องน่าดีมามาเชอรี่เว้ยมาเข่งเข่งขันมาเข่งมิวเอ้น้องมอนชิดเนี่ยนี่ดีท้อนเนี่ยดีดีมูเลยสู้รอดีกูเนมเอมาอะไรผิวเส้นเนี่ยสลงปานิยผิวดอเส้นเนาะอย่ามิวดูเมย์จีเลน่าปานิยจีเดอะไรมันลงหามิวเลยลูโลยาระบ่อะไรจีโลหามิวปานิโลชีเนาะเลน่าปาโลชีเลยเลี้ยสิมีรู้ช่วยรู้ช่วยแต่งานลูกเราเราลูกยาระบ่เนาะอะไรเดี๋ยวมันน่ะมาเยอะเราจะได้กูเตะเดียบเนาะอะไรทุนเต็นท้องเอเดนายเลี้ยงอู่เดเนาะเข่งเข่งขันเนี่ยมาตัวเอมาเดมาโชเดน้าวเข่งโชเอเดน้าวบาเล่มูมีอามอนเนี่ยเข่งเข่งขันเนี่ยยูสนาโซโซโรโซเนี่ยโซโนบาลีว่ามาเล่เดยุคเดียวว่าพี่เดียบยูสนาโรปานีเมียมาลูบยาฮัลโหลโซนหน่วยพิเศษไหนเนาะโซโซราก็ตูเมียเดจ่อราเวอปอนี่ตานี่ล่ะบ่เนาะผิดแต่ด้วยทีโลตะกอนโลตาธนะลงหาမျိုးอปออโมโลเมเนเจอร์ดูดูยามเณนอกตะคูก็ดีโซกะกะดีဆိုတဲ့ဥစ္စာမှုเนี่ยຫນွှဲ့ရလဲဇောကြီးဒီဖះမှာအခြားသောအဲ့လိုဇောကြီးရုပ်လိုဟာမျိုးတွေเนาะဒါလှူဖို့အခြေအနေကြုံလာရင်လှူမှာပေါ့ဗျာမတ်တွေမှာတဲ့စုနေဒီအောင်းနဲ့ခင်ခင်ခန့်နဲ့ကဲခင်ခင်ခန့်ကလည်းခဏနပါတယ်ခင်ခင်ခန့်ဆိုတော့ခန့်နဲ့ဥစ္စာခန့်ညာထဲဝါစေတယ်ဆိုတဲ့ဥစ္စာဖြစ်တဲ့အတွက်ဟဲ့လားဟိုဒုတဲ့ကြီးကြီးမားမားဖယားကြီးလိုဟာမျိုးတွေမှာအလူတန်းများများလှုပ်ပေးပေါ့ဗျာဟိုအလွယ်ပြောတာနော်အလူတာကူခေါင်းထဲပေါ်လာတာပြောတာဟဲ့လားအခုဒီမှာပြုပြင်မှုမှနေတဲ့ဟိုကောင်းမှုတော်ဖယားကြီးလိုဒီဘက်ကမှဓမ္မယံကြီးလိုဒီရွှေတကုံလိုမျိုးဒုတဲ့ကြီးကြီးမားမားခန့်ကညာညာဖယားကြီးတွေနဲ့ပတ်သက်တဲ့ဟိုအလူတွေလှုပ်နိုင်ပိုကောင်းတာပေါ့နှင်းတိထုံးနဲ့ယူယူခိုင်းနဲ့မဟိမန်းနဲ့ဟိမန်းဆိုရင်တော့ဆောင်းပေါ့ဗျာဆောင်းဆိုတော့အေးတယ်ပေါ့အဲ့တော့အေးချမ်းသောငြိမ်းချမ်းသောအရာပေါ့ဤမြက်သွဲတဲ့ကဲမြက်သွဲကိုပဲဟိုပါကျွန်တော်တို့ကစလုံးကိုကောက်ကြည့်အောင်ကဲမြက်ဟိုမြက်သွဲဆိုတဲ့ဒီသမားဟိုဒီကျွန်တော်တို့ရတနာလိုဟာမျိုးကိုလည်းသင်စားသလိုနော်ဟိုမျက်စိနဲ့ပတ်သက်တာကိုလည်းယူမယ်ဆိုပါတော့ယူမယ်ဆိုပါတော့ယူမယ်ဆိုရင်လည်းဟိုဖယားမျက်နဲ့တော့မှရောင်းတော့ဖွင့်နာတို့ဘာတို့ဒါတွေလုပ်လို့ရတာပေါ့နော်အင်းချင်းနဲ့အင်းချင်းကတော့ပန်းပေါ့ဗျာပန်းတာများများလူအင်းချင်းပန်းရေလို့တော့ဘယ်လူဖို့လွယ်မလဲနော်ကိုမြက်စိုးလင်းနဲ့မြတ်တယ်ဆိုးတယ်လင်းတယ်ဆိုတော့မြတ်တယ်ဆိုတာကိုနှွှဲရင်တော့ကျွန်တော်တို့ဒီပညာနဲ့ပတ်သက်တဲ့ဥစ္စာကိုလှူရင်ပိုသိမ့်တော်မှာထင်ပါတယ်ဟလာဟိုဇာတင်တိုက်တွေဇာတင်ဥစဉ်တွေကိုရင်လေးတွေနဲ့ပတ်သက်တဲ့အလှများများလှူမယ်ဆိုရင်သိမ့်တော်မှာထင်ပါတယ်မြတ်သောအရာပေါ့နော်ပညာကိုနောက်မတ်ခင်စင်ဝင်းနဲ့မတ်ဤသက်မွန်နဲ့မတ်ယူယူဝင်းနဲ့မတ်ဤဤဝင်းနဲ့ဟလာဤဝင်းလုံးဟာမျိုးဆိုရင်ဤတဲ့ဆိုတဲ့နူးညံ့တဲ့ဥစ္စာဖြစ်တဲ့အတွက်ဆိုကြပါတို့ဒီဖယားတို့ဆရာတော်ကြီးတွေရဲ့ထိုင်းဖုံလုံးဟာမျိုးနော်ဟိုလှူမယ်ဆိုရင်ခေါင်းအုံးလုံးဟာမျိုးလှူမယ်ဆိုရင်ရတာပေါ့နော်
Now, Gigi San, Gilino, Yabo, Yaka, Ye, Luluya, maybe, no? Sansora, who turned to Santa Lani, you repeated to Leon or Yuluya Bare, no? Put in tone aid, go mea so len, no get mea desert of Ginyavia, so mure a yaguna, no mure a yari to Melena or me, pa, maybe, no, do the means or get a me, mine, a yari, Luluyare, Tito, a muru, Togono, Menejetu, and like you may eat a council, Matue Mare, no? Go so do that, no? Now, King can't come up your bar, I'm gonna can't yard, Halu, you know, gonna be your dad, tell us and Abba. Did he like when it is right, get the Ibia? Oh, Payao, young no point, I'm you. You look with them, are they? Poop ye buys or food as a pan, a poop, we do lo yare, no? Beyond the Zen, kind you be at then, Mimi and Line, Swizzing, if who are Balu, Marle, Bam Yamal, who. A poopier at the Bamana Luya, Isra Barre, Dragunati, Sierra Idi, a typo no Hamuru, Talono Hamuru, Luluyara, Bono, Buddha Lizo, the Wipuja, the Iso now, the Gongs or the Nuaniton, and soon aid, get Della Jada and Neyaga, Majoria, and Yaibe, E buying or E Balogi, Ejano, Yabo, Yibo, Ya, Alberto Guaro, Ala Pangaro, Eagono, Lumazole, Yara, Bono, a Wipuja, Wira Pura. Jora, I don't need a light sinner of ya. No, William Moo, I own a good name, deep in the light sinner of Jonoda. Need a chicken and leap like Haba. D. Tija, Yellum Hobu. Good name, Salome, a deep. Good name, and at the sign, no, a loo good gamu, and a limia, lobe the mare, or a ludana sorado, lone handle of gauna jiba, be. Eight him, mama, go out a logi that it pitted to a general logi, a chuli le pa on so you know. Go next Sabido Bono. Namasu di Magove, Gozo di Maname, Nakua to do 20 up today at 12. He bought the Dama, Lugo Tambo, a chinning yachona gayen, Era legal Uza Pido, Ludene Surali, Genozagales Hong, Paravavia, Gay, and the Niaga, Manomia, Janaya Mesui Alum Prida Alo, Gosin Nepia, Jama di de Jama on Chanda di de Chana on, Sons on the Moon and Yavazi. Ganyan Wuriya, Tung Jelung Agong Ongle, Jubanom Nenjabadi Kamiya. Ye, now so maume.